ကျင်းစောင့်နေတာအခုဆိုလို့ရှိရင်6လကျော်လာပြီ sorry 6လကျော်ပြီ ဟုတ်တယ်အဲ့တော့ credit ကလို့ရှိရင်တော့ပို့ပြီးတော့နိုင်တယ်လို့တော့ထင်တာပဲ like hip thrust တွေပါလို့ရှိရင်တော့ I think I feel the difference အဲ့တော့ comment ပေးတင်တဲ့အချိန်မှာတေချာလေးအာယုဆိုင်ပြီးတော့ကြက်သားလေးကိုညှစ်ပြီးတော့မှပြန်တင်နော်ပြီးတော့မှဒီ grade လေးကိုတေချာလေးကင်ထားမယ်ဟုတ်ပြီပါမယ်ဒီနားမှာလားတကယ်အဲ့တော့ ဘလို့ခံစားရလဲ it's camera easy တဲ့နော် easy okay အဲ့တော့ last round ကြမယ်နော် last round မတို့ fail ဖြစ်တဲ့ထိသွားလိုက်ကြ okay ready or 25အော်လေ fail သွားပြီဘကုန်း20လောက်တော့ fail ရှင်နေ fail ဖြစ်နေတာ okay 1 2 3 4 5 ချွေးနေဒီဟိုနဲ့ sofa နဲ့ slide ဖြစ်တယ်တော် hello အားလုံးမင်္ဂလာပါရှင် Growing Speaker နဲ့ကြိုဆိုလိုက်ပါတယ်ဒီနေ့ routine လေးကတော့ Ashley နဲ့ဆော့မှာပေါ့နော် Ashley အခုဆိုလို့ရှိရင်လည်းဂျင်းဆော့တာ6လကျော်ပြီဟုတ်တယ်6လကျော်ပြီ okay အဲ့တော့အမားတို့ဒီနေ့ကျတော့ Java Bone Training ပေါ့နော် GVT လို့ခေါ်တဲ့ Total Body ကို train မှာဖြစ်ပါတယ်အဲ့တော့စတော့အမားတို့ကဒီ back squat ပေါ့နော် lower body နဲ့စမယ် back squat ကကျတော့ဒီ free weight နဲ့လုပ်မယ်ပေါ့နော်အဲ့ဒါကအမားတို့က10 rep 10 set ပေါ့နော်အဲ့ high volume ဆိုတဲ့ခါကျတော့နည်းနည်းတော့ဟိုပြောရမလဲ beginner တယောက်အတွက်ဆိုလို့ရှိရင်တော့ဒါအရင် intense ဖြစ်တယ်ပေါ့နော်ဒါပေမဲ့ Ashley ကတော့အတွေ့အကြုံရှိပြီသားokay okay လိုက်ဟုတ်ပြီ hey အဲ့ဒါဆိုတော့မတို့ဒီ high volume back squat ပြီးလို့ရှိရင်မတို့ back ကိုတက်မယ်ပေါ့နော် back ကိုတက်ပြီးလို့ရှိရင် shoulder ကိုတက်မယ်ပြီးတော့မှ S ဒီ core ကိုပြန်ဆင်းမယ်ပေါ့နော် okay ဘာလို့လားတူပါတယ်တူတော့တူထားပြီးသားကြုံမေးထားရတယ်တော့ကြာသိရမလားအရန် train တယ်ရန် train တယ်ဆိုပြီးငိုပြီးအိမ်ပြန်တက်တယ်သူကမပြောပါဘူးမပြောဟိုတနေ့ဟိုတခါ high road ဆော့တော့အိမ်ပြန်ပို့တော့အဲ့လိုဖြစ်နေရတယ်ဟုတ်တယ်တစ်ခေါက်ပါပဲတစ်ခေါက်ပါပဲโอเคအခုလိမ္မာသွားပါပြီဟုတ်ပြီအဲ့ဒါဆိုလို့ရှိရင်အမားတို့ဒီနေ့စပြီးတော့ဆော့လိုက်ကြမယ်ဆိုတဲ့ခါကျတော့ခါတိုင်းလုံနေကြ1 round ထိလေးလုံမယ်ပေါ့နော်okay အောက်ပိုင်း okay ဟုတ်တယ်အဲ့တော့အမားတို့ဒီ round ထိလေးကိုစပြီးတော့ဆော့လိုက်ရမယ် okay ready let's go ready Dạ là con đấy khi đi nhau là con này hậu con cái gì đấy thề nó này khi đi mang bilo chuyện feeling em belum nih lúc cái kim mà Điều credit ကလို့ရှိရင်တော့ပို့ပြီးတော့နိုင်တယ်လို့တော့ထင်တာပဲ like hip thrust တွေပါလို့ရှိရင်တော့ I think I feel the difference I don't recommend ပေးချင်လား yeah I recommend to try this credit နော် yeah ခိုင်ရဖတ်တွေပါရှိလားအခုတော့မရှိသေးဘူးဟုတ်တယ်စားတော့ပြီးတယ်နော်ဒါမှဟိုခိုင်ရဖတ်ရှိတာအဲ့လိုတခြားပြောင်းလဲသွားတာသိမရှိဘူးဟုတ်တယ်အဲ့လိုတော့မရှိဘူးအဆဲ quality ပိုကောင်းလာတယ်yeah ပို့ပြီးတော့ lifting တော့လုပ်နိုင်တယ်ထင်တာပဲ like အောက်ပိုင်းလေးဆိုပိုသိတာဟုတ်တယ်okay အဲ့ဆိုလို့ရှိရင်ဘာလို့ဒီနေ့လုံးမှာ back squat 10 rep 10 set နော်တော့ high volume ပြီးတော့ back pull က3 set နော်ပြီးတော့ရှင်1 shoulder က3 set next က air crunch က leg raise က3 sets okay are you ready okay အဲ့တော့မတို့ရထုံးစံတိုင်း low weight speed ရဲ့ one more routine အဲ့ one more routine ကိုကြိုက်လားကြိုက်ပါတယ်မကြိုက်လို့လည်းမရဘူးလေမလုပ် no jumping jack no jumping jack ပါလေ it's the last one yeah first one ပါလေအောက်ပိုင်းကတည်းကမသိဘယ်ချိန်ရလဲ
ပြီးသွားပြီဆိုတော့မတို့ဒီ free weight နဲ့ဟုတ်ပါဘူး free bar လေးမထည့်သေးပဲနဲ့ဘာသက်သက်ကီလို20ပေါ့နော်အဲ့လည်းနဲ့1 bar 10ခောက်လုပ်လိုက်မယ်နော်ပြီးတော့မှဟုတ်တယ်မတို့ကဒီ free ဘာ20နောက်ထပ်10ကီလိုဟိုဘက်10ဒီဘက်10ပဲ Okay. Okay အဲ့တော့အခု1 bar 10ခောက်လုပ်လိုက်မယ်နော်ဘာသက်သက်နဲ့ Okay let's go မိမရှိနဲ့ဆော့နေကြပေါ့နော် free weight နဲ့ဆော့နေကြတော့မဟုတ်ဘူးအဲ့တော့ free weight ကို first time ဆိုလို့ရှိရင်အမတို့ကစဝင်ပြီဆိုတာနဲ့ကို bar placement ကိုရင်အာရုံစိုက်ရမယ်ပေါ့နော် bar placement at the upper thread ပေါ့နော်ဒီနောက်ကျောရဲ့အပေါ်ဆုံးကြွက်သားပေါ်မှာတင်လိုက်မယ်နော်အတင်တဲ့အချိန်မှာအမတို့ကဘယ်လိုပြောရမလဲနည်းနည်းလေး grip ပုံစံမျိုးလေးကြွက်သားကိုနည်းနည်းလေးညှိပြီးလို့ရှိရင်တင်တဲ့အချိန်မှာတေချာလေးအာရုံစိုက်ပြီးတော့ကြွက်သားလေးကိုညှိပြီးတော့မှပြန်တင်နော်ပြီးတော့မှဒီ grip လေးကိုတေချာလေးကင်ထားမယ်ဟုတ်ပြီclose shoulder နဲ့နည်းနည်းလေးကပ်ပြီးတော့ကင်ထားမယ်ပို့ပြီးတော့ तू ကဘယ်လိုပြောရမလဲ tension ပို့ရတယ်ပေါ့နော် okay ပြီးရင် lift up လုပ်ပြီးပြင်ထွက်တဲ့အချိန်မှာနှစ်လှမ်းပဲထွက်မယ်နော် okay lift up and out 1 2 okay shoulder wide apart ခြေထောက်နှစ်ဖက် shoulder wide အကျယ်ခွဲထားမယ် okay နော်ပြီးလို့ရှိရင် squat ထိုင်တဲ့အချိန်မှာတော့ စမိတ်မရှိပုံစံမျိုးပဲ glute squat ကိုထိုင်လိုက်မယ်နော် back squat ပြီးလို့ရှိရင်ဟုတ်တယ် upper body up yep brace လုပ်ထားမယ်ခေါ်တေချာ brace လုပ်ထားမယ်ဟုတ်တယ် torso upright ဒီ upper body ကို torso upright တေချာလုပ်ထားမယ် 10 rep နော်10 rep okay yep Then I write every line. 8, 9, 10. Bye. When lo yabi. Okay, placement လောက်တဲ့အချိန်မှာသူနေရာလေးကြောက်အောင်ဒီချာလေးဟိုဘက်ဒီဘက်ကြည့်လိုက်မယ်ပြီးတော့ပြန်ချမယ်နော် Okay. My time. Malu raja loy like that. Actually, lo nama loy lo lah. Amala ro malo ay la lo. Oh, the first time le free weight go first time kuma lo dali. Ayan jara smart machine na belong ni jasa. Hode. Okay, so the size is 10 no. This is 10 rep. Ready? Okay. Yeah, you can do that. You can do over 65 le. Over 65 dong yang ni le ha. Dah ya easy bo. So easy. Place at the upper trap. Yeah. Okay. 1, 2, 3, go out. Shoulder wide. Come on. Okay, brace. Back on it. Okay. 1. Okay. 2. Yeah. Be careful. 3. 4. 5. 6. 7. 8. 9. 10. Okay, bye. Pa. Okay. Mind time. Are you okay? Okay. Thank you, Lily. You got me. Amaro, Master develop hypertrophy technique ထက်ကို strength technique ကိုသုံးလိုက်တာများတယ်။အဲ့တော့မရဲ့ tension high under tension ပေါ့နော် TUT ကနည်းနေလိမ့်မယ်။အဲ့တော့အမဆင်းသွားတဲ့ range ပေါ့နော်။အောက်ကိုဆင်းသွားတဲ့ range လည်းမြန်တယ်ပြန်တက်လာလည်းမြန်တယ် rapidly strength technique အဲ့တော့ Master develop Master ပေါ်မှာအလေးကိုအရင်မပိထားဘူး။လောင်းလေးဘယ်လိုဖြစ်တာလဲ မင်း
အဲ့တော့ actually ကျတော့ hypertrophy development ပုံစံမျိုးသွားတာပိုကောင်းတယ်ပေါ့နော်အမကတော့ဟိုစော့ရင်းနဲ့မှာ body လှဖို့အတွက်လည်းတစ်ခါတည်းကိုကဆော့ထားပေးတာ Okay အဲ့ဆိုရင်အချိန်ယူရမှာအမလူမျိုးမလုပ်ရဘူးပဲ ဟုတ်ရပါအမကျတော့ဒီ strength develop နဲ့ power develop ကိုပဲသွားနေတာဆိုတော့လေ Okay ဟုတ်ပြီအဲ့ဆိုရင် are you ready လား not yeah second round ဘယ်တော့လုံးဆယ် 10 round try it မင်းချင်းအောင်ဆောင်နေသလားတကယ်အခုဆဆချင်းတွေကသဘောတူညီမှုကြပြီက round တော့တကယ်လုံး yeah အော် တကယ်လုံးမလေးနေ Okay အတီတကယ်လုံးမလားတဲ့သနာပါတယ်နော်ကလေးကို Okay your second round easy go that's called Ashley you can show up show your strength Okay ချွေးနဲ့ချော်မယ်နော်တတိထားနော်ချွေးချော်မယ်နော်ချော်တော့နဲ့မလုပ်ပါနဲ့အဲ့ဒီဘာရဲ့ဟိုပါလဲဒီခန္ဓာကိုယ်နဲ့ touch ဖြစ်နေတဲ့ဟာကို sensation ပြန်မပတ်တော့ဆိုတော့ white okay နော် ready 1 2 3 go 1 yep 2 3 4 5 6 7 8 9 last one come on bye are you okay yes okay လား okay တဲ့နော် ဆယ်ကောက်ကောက်လွယ်ပါတယ် လွယ်ပါတယ်လေ okay my turn Three, 4, 5, 7, 8, 9. Oh my god. Okay. 20ပဲရှိသေးတယ်အထက်8 round ကျန်သေးအားရစရာလေဟုတ်ပြီအဲ့ဆို third round ready လား ready နော် okay 4 round လောက်4 round လောက်ဆိုရင်တော့ခဏ break မယ်နော် okay သဘောတူတယ်ဟုတ်ပြီအဲ့ဆို third round go Should I wind up? Yeah. Raise. Up. 1, 2, 3, 4, 5, 6, 7, 8, 9. Last one. Last. Okay. Ashley တော့ that round အမြင်ကပြီးဆုံးပါပြီမပြီးလှက် It's my turn. Nhớ lấy đâu nhớ lấy đâu mà phi luôn đó ဘာဖြစ်လဲ mà nhớ lo mà nó rồi ဟုတ်တယ်သူခင်ဗျာသနာပါလေလားအရင် rest time အကြိုင်းမနေရအောင်မပြည့်မြန်မနေတဲ့ခါကျတော့ okay အခုဒါ 4 round ပြီးရင်ပေးနာပါမယ်နော် okay ready yeah okay you can go okay make sure your butt contact with the press upper body okay go I do lift up out so that way the cut ready
Okay, belum ni lah. Lama. Belum. Ayam pipi tu. Belum ni lah. Makan. မော်ရရမယ်ပြင်မလာပြီ Eh, biar je wai. ပြန်ရင်သေးလို့ရသေးတယ် Ya, okay. So, tuan nak apa ini tu? Okay. As we 4 round bida bi. Now 6 round more. Okay. 5 round no? Round 5 ဟုတ်ပါဟုတ်တယ် Okay. ဟုတ်ပြီအဲ့ဒါဆိုလို့ရှိရင် round 5ကို Ashley ကစပါတော့မယ်ရှင် Okay, Ashley, go. 1, 2, 3. Up. Jangan sampai nak tahu. 1, 2, 3. What? What? 2, 3, 4, 5, 6, 7, 8, 9, 10. Okay, how about your feeling? good Stay good, no? stay good တောက်ရှင်သေးရ တောင်းချင်သေးဘူးတဲ့ Okay. Is it my turn? Round 5. Okay, round 5 finish. Round 6, come on. Round 6. Round 6, sabar me. Ashley, be careful. Okay. Sabar me. Yo, go logi. Please. Be careful. Okay. Should I wind the pot? Yeah. Control the bar. Brace. Okay. 1, 2, 3. Go down. 4, 5, 6. Go down. 7. 3 more. 8. 2 more. 9. Last. Okay. Oh my god. ပြေးပါရဲ့60ဆိုတော့နည်းနည်းတော့မောတယ် အဲ့တော့မောနေပြီတဲ့ဟုတ်ပြီ It's my chance round 6 Oh my god. နည်းနည်းတော့ခံစားမိလာပြီ60ဖြစ်ပြီကို red 60 round 7 Okay, round 7
Okay. You can do this. Yeah. Okay, let's go. Ashley, this is round 7. 1, 2. Yeah. Be careful. 1, 2, 3. Go down. 4. Knee joint at the no? 5, 6, 7, 8, 9. Last one. 5. It's my turn. Round 7. Okay, cool. Round 7. Round 8, no? 3 round back jump, Bobby. 3 more. Hold it. 3 more round. Come on. Round 8. How are you feeling? Stay okay. Stay okay, no? Okay. ပြီးရင်ဖူးရတယ်ကြံသေးဆိုတော့အေးစေးပေါ့ငမျောသေးရှိတယ် Okay ဆက်လုပ်မယ် 1, 2, 3, right? 1, 2, 3, 4, 5, 6, 7, 8, 9, 10. Okay, round 8. မပြည့်လက်ဖြစ်ပါတယ် Ready?အမတော်နည်းနည်းလေးရုပ်ပြက်ချင်လာပြီ round 8ပြီးသွားပြီဆိုတော့ round 9 ရောက်ပါတော့မယ် Okay နော် Still okay? Yeah, you can do that. Round 9. 2 round ပဲကြံပြီလေ Round 9. Sam, ready? One, 2, 3. Ready, round 9. You can do this. Hung. Power lifting မှာဆိုရင်ဒါမျိုးတွေကိုရိုက်ပေးရတယ်အမ Okay. Yo, Ashley, squat. Up. 1, 2, 3. 1, 6, 7, 8, sing, 9, last, go. One more. Hang. Stay okay. Stay okay now? Okay. Also, rest man. I'm let. Round 9 now. Round 9 now. Yes. Hey.
အောင်မိုင်းသုံးစားလို့မရတော့ဘူးဒုက္ခလာ round 10 round 10 ready round 10 okay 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 ရိုက်မယ်စိတ်ချအောင်မလေးမရိုက်လို့မရအောင်ဒါတော့ heavy လောက်ထားပြီးမှတော့ share ရိုက်မှရအောင် ready no round 10 last one fighting last one wider shoulder wider punch okay 1 2 3 1 2 3 4 5 6 7 8 9 10 bro là feeling ဆိုအောင်ကောင်းပါလုံးနိုင်ရထတော့မလုံးနိုင်တော့တော့မလုံးနိုင်တော့ တော့အောက်ထားရတယ် okay okay last one okay အဲ့တော့ဒီနေ့ squat ဂျာမန် volume high volume ဂျာမန်နေဘယ်လိုလုပ်လဲမသိမြန်မာတွေတော့သိတော့မယ်တိုင်းဂျာမန်နေလုံးနိုင်တယ်ဟုတ်ပါ okay အဲ့တော့မတို့ second exercise က knee support pull up knee support pull up okay ဟုတ်တယ်အဲ့ဒါကိုသွားမယ်အဲ့ဒါ3 round ပါပဲ7 round မလုပ်ခိုင်းပါဘူး okay 7 round မလုပ်နိုင်တော့ okay အဲ့ဒါဆိုလို့ရှိရင်pull up ကိုသွားကြမယ်နော် okay အဲ့ဒါလေပစ္စည်းခဏသိလိုက်ပါဦးမယ် pull up ဒီ kneeling pull up ပေါ့နော် kneeling pull up ဆိုလို့ရှိရင် actually body weight ကဘယ်လောက်လဲ62ဟုတ်ပြီအဲ့ဆိုရင်ဟိုထက်မယ်50 kilo ဆိုတော့ actually 10 kilo မာတယ်ပေါ့55 okay go ready no 10 rep no 10 repဟုတ်တယ် inside okay yeah ready pull hey you cannot increase the weight calm down oh slowly go okay hey go stopလေးထားပြီတစ်ဆယ်ပဲ okay 1 2 3
It's my shoulder သွားပါမယ်ဒီနားမှာလားโอเคအဲ့တော့ ဘယ်လိုခံစားရလဲ Easy. not a say round လောက်လုပ်လို့ရတယ် I still have energy. ညမအိတ်တော့ တော့ဘာလို့ပဲလုပ်လာရတော့အဲ့ဒါ shoulder raise not lateral raise စမယ် ready Actually okay လား okay ပါရယ် second round easy တယ်နော် easy okay အဲ့တော့ last round ကြမယ်နော် last round မတို့ fail ဖြစ်တဲ့ထိသွားလိုက်ကြမယ် okay 20 or 25 20 or 25 3 4 5 6 7 8 9 10 11 12 Free lobby. I want to free lobby. ဘကုန်း20လောက်တော့ fail ရှင်နေ တွေ့နေနေတာ okay 25လောက်ရလေ25ရယ် 25ရတယ် okay very good ကျော် fighting good job ကျော် okay last one app no okay app crack okay and your last exercise last one let raise hey bye okay no 50 rep no okay hanging leg raise 1 2 3 4 5 6 7 8 9 10
12. Hey, lower back should be placed on the ball. 5, 4, 3, 2, 1. Okay. It's my turn. One, two, three, 4, 5, 6, 7, 8, 9, 10, 11, 12, 13, 14, 15. Okay. Ashley, your turn. Come on. Second round. Hold your back. 3 round. Second round. Ready. 1, 2, 3. Go. 2, 3, 4, 5, 6, 7, 8, 9. Him abusing it. That. 5 more. Go. 5 more. Hey. Lower belly. They can treat her. 5, 4, 3, 2, 1. Okay. Ronnie Lang. Oh, 得啦，我得啦，哇，1, 2, 3, 4, 5, 6, 7, 8, 9, 10, 11. Come on, 12, 13, 14. One more. 15. 大ဝင်လာ啦နော်ဒီခံတာ အဝိနာလာပြီးတော့ချွေးနေဒီဟိုနဲ့ sofa နဲ့ slide ဖြစ်တယ်ဒါ slide ဖြစ်တယ် last one baby okay last အေးပြန်ပြီ okay this is called Ashley okay go okay oh your last one oh wait okay go ဒီထားနော်တင်ပါနေကြောက်နေပြီတင်ပါနေပြုံးနေပြီလေပြန်တင်တင်ပါပြန်တင်ပြန်လို့တင်ပါအိတ်ပုံတင်ပါပါဟုတ်လေဒီတင်ပါဒီခါလောပဲလေဒီနားမှာတင်နေရမယ်လေမပြုတ်ထွက်မိုင်းပုံပြုတ်ထွက်သွားတာပြန်ညင်းလိုက်သေးတယ်ကျောင်းနောက်ဆုံးဆက်ကအတက်ဆောင်ဟင်းငါခေါက်ပဲကြပြီဆက်ခေါက်ပြီးသွားပြီ5 more ဟုတ်ဘာဖြစ်လဲချောလားအေးမိုင်းတယ်ဟဲ့ကျော်ဘယ်ရငားလိုက်သေးလဲ2 1 more Ashley you do this ခံစားချက်တော့ပျော်စရာကြီးခံစားချက်တော့ပျော်စရာကြီးမဆိုင်လုံးလိုက်ပါလား 1, 2, 3, 4, 5, 6, 7, 8 wow အားစိတ်ပေးထား9 10ဒါဒီနေ့ပြန်လာပရိသတ်တယောက်ပါတယ်ပေါ့နော် guest တယောက်ပါတယ်ခဏကိုဖြတ်တာသီလားရွက်ပြီးဖြတ်နေတယ်လို့5 4 3 2 1 20ကျော်သွားပြီ okay အဲ့တော့ဒီနေ့ exercise လေးရတော့ပါပဲပေါ့နော်အဲ့တော့ဘယ်လိုလဲနေလဲအဲ့လို first exercise second exercise လုပ်ရတဲ့အချိန် first exercise ကအခက်ဆုံးပဲကျန်တာတွေကလွယ်ပါတယ် second third one ကတော့လွယ်ဆုံးပဲ third one poor no ဟိုဟာ all lateral raise shoulder yeah shoulder ကြိုက်လား ကြိုက်တယ် okay ဟိုဝင်မဲ့နောက်ဆုံး face ဖြစ်တဲ့အချိန်မှာ ဟုတ်တယ် like that round မှာတော့နည်းနည်းပင်မသွားတယ် okay အဲ့ဒါဆိုလို့ရှိရင်ဒီနေ့
လာပြီးတော့ဗောနော်အမနဲ့ချင်းပေးပြီးတေချာလေးဆော့ပေးတဲ့ actually ကိုကျေးဇူးအများကြီးတင်ပါတယ်လို့ ရပါတယ် Okay နောက် session တွေလည်းတွေ့မယ်နော် တွေ့ပါမယ် Okay မာပြီးရလို့ရှင်လည်းမိတ်မသွားနဲ့ မမေ့ပါဘူးတတိယနေ အလေးတော့မြင်နိုင်မှတော့သတိရ တတိယအချိန်တွေ့တိုင်းတတိယပဲ Okay okay online လည်းထပ်ဆော့အောင်ပါလေ ဆော်မယ် online ကနေပြန်ဆော်မယ်ဟုတ်ဟုတ် Okay အဲ့ဒါဆိုလို့ရှိရင်ဒီနေ့ session လေးဒီမှာပဲဆုံးမလိုက်ပါမယ်เนาะအဲ့တော့နေကြည့်ပေးတဲ့လူတွေအားလုံးလည်းကျေးဇူးတင်ပါတယ်ပေါ့နော်ဒီနေ့ဒီ GVT high volume total body routine လေးကိုအားလုံးလည်းတကယ်လို့မှကို challenge ဖြစ်ချင်တယ်ပေါ့နော်ဟိုဟာ experience ရှိပြီးသားလို့လေဆိုလို့ရှိရင် like ဆော့လို့ရပါတယ်လို့ကိုတက်နိုင်တဲ့အလေးနဲ့ပေါ့နော်ခုနလိုမျိုး back squat မှာဆိုလို့ရှိရင် 40 kg မပြည့်လဲရတယ်ပေါ့နော် like ဆော့လို့ရပါတယ်အားလုံးဖိတ်ခေါ်ပါ ဆိုရင်20 kg Is yeah 20 kg or just small barbell also Oh, is okay. okay. Yeah. အဲ့လိုမျိုးပေါ့နော်အဲ့တော့အားလုံးကျေးဇူးတင်ပါတယ် ကျေးဇူးတင်ပါတယ် actually ရင်တွင်းစကားလေးပြောပါ ကျေးဇူးတင်ပါတယ် ရင်တွင်းစကား ဟုတ်ပါပြီဒီနေ့ Okay အဲ့တော့နောက်ဗီဒီယိုတွေမှာဆုံးပါမယ် Brother